Lava. Hombre, mi lava. Claro, positive. Positive, positive, positive. I need to have more garden be my lo más sabe, ¿no? Bizarro, ma posible, todo el día, día, aunque yo tuve, la niña tenía muy primer suyo, tu amiga ganaba, ¿no? Sao, la niña ¿Qué es lo que se llama? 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 ¿Qué เดี๋ยวเรากลับมาเว้ยเอาเจ้าป่วยอ่ะกูสนิทหลอกตัวแกมาสักแต่ควรนอกไปบ่เปียอันนี้ป่วยมาซาดีบ่อู้สนิทหลอกมาซามาเนาะป่วยอ่ะมันลิกเจ้าหน้าควรมาเนาะเราพากี้อ่ะเจ้าหน้าควรแน่มาว่ะ Oye, fui, me han dicho que ya una paga, ya una mamá, ya una que la cueva. ¿Quién es bien cani a movía? A bodiría, bodiría. Huele chillen o va, yo. Ahí no tengo mucho pira, va. Yo no tengo a mami a va, uy. Esto le hizo. Chao, yo le meto y digo a Julia. Me llamo Dira, bien. Ya tú me cago en el cuidado. ¿Qué es lo que me tiene, güey? ¿Qué es lo que me กัจจีเนี่ยจอกโจเนี่ยนั่นๆหลุดออกอ่ะนั่นๆเนี่ยท้องเลยอ่ะเฮ้ยมากุโนกุโนกุโนแล้วบ่มีหลุดออกไปเลยเฮ้ยไปบ่าวกูอีโหยเมาเลยอะเล่นอะเล่นโจดิซาดีบ่าวเนาะกัจจีป่วยอ่ะ จอยจอยนานาโซซันนามาคอบิลาบิโนโกดูอาชิดอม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 มาคอบิลาบิโนโกดูอาช
ရမကျုံမကျုံမကျုံอืมอืมตาท้องอ่ะอืมโอเคป่ะอาจารย์เล็งมาดีป่ะเนาะไม่เซ่တော့ป่ะกูเนาะเซ่ล่ะจาบาบีก็เรากูเอาดูยังไม่ออกอู้ก็เรามูละเซ่ป่ะบงบวยอ่ะกู7นาทีขึ้นมาป่ะเนาะกูจอซุ้มโมอยู่ตุ๊กตาเลยเปียอืมไม่ท้องเซ่ป่ะอู้ไหนอ่ะจ๊ะดิขะจ้องซะว่ะขะจ้องซะโหชื่อชื่อลงอ่ะชื่อลงอ่ะพวกแค่เชิญมาแล้วไม่อยู่หรอกตุ๊กตาลูกอ่ะชื่อลงด้วยไม่ไหนอู้พี่อ่ะโกยยังซอแน่ล่ะตัวยังซอแน่สุยังซอแน่บาเว้ยไม่หลบบาเน่โหลเล่มมานี่บาบีโหลทีนี้เยกูทีนี้ทำมาเลยกระเตยอ่ะรอกันนะเว้ยชิ้นเหมี่ยวเนี่ยแหละจ้องมาเว้ยโอเคป่ะอีเย็นเนาะทุ่งอีเดี๋ยวผมโอเคป่ะเอามาเซ5ป่ะเนาะโอเดโนว่า6งะเตจ้องหน้าတော့5ป่ะครับเอานะเอาชอบกัน1000กันกรีกรีกันသိဆိုတော့လည်းမနေပါဘူးဗျာ9သိန်း3ရောက်ဖွဲယူရမှာ9သိန်းဆိုတော့လည်းရုံးပါလားအဲ့ငါနေအပင်းနေပါလေကိုဝင်မင်းဟုတ်ကဲ့ပါဟုတ်ပါတယ်ကလပ်တူပါပဲမင်္ဂလာပါဗယ်လီရေမင်္ဂလာပါဟောကိုနန္ဒစောဆိုင်မလုပ်ပါနဲ့လဝဝဆိုရင်တော့ညနေပဲစိတ်ခေါ်လိုက်လေညနေပဲတောက်ကြီးတောက်ကြီးတောက်ပြိုင်ပါကိုမျိုးချစ်သူကိုယ်နေစားဘာကြီးကြောင်းလိုက်ထမ်းပါပါနော်စသည်ကြမင်းတို့ကြောက်နေနန္ဒကြောင်းကဘာကြီးကြောင်းလိုက်ထမ်းပါပါအဲ့လိုမျိုးလေးရပါပါပဲလေးပဲလေးကဥပြောင်းအချောက်ကြီးဆိုပဲနဲ့တလင်းပဲအေးရေတော့တက်ကနည်းနည်းပဲမဟုတ်လားပါဟုတ်တယ်ဟာရေတော့လည်းမဟုတ်ပါဘူးအောင်ရေတော့ငဲစော်ဟုတ်တယ်ရေတော့လည်းမဟုတ်ဘူးဟာမဟုတ်ဘူးမင်းကတက်ကမီရsorry sorry တက်ကမီရဟိုအောင်ရေတော့အာရေတော့ဟုတ်တယ်အောင်ရေတော့တော့ပါดูเลยเปียวๆยอดเลยบุยเนาะบุยเนาะอ่ะ2 3บ้วยอ่ะเนาะงาประทับไม่ได้ตุ้ยมาเนาะงาไม่รู้กูบลูๆใจเฮ้ยเฮ้ยเราเฮ้ยดูตาเหรอเฮ้ยออกเฮ้ยมาเสร็จนายมาเนาะชูจี้ป่ะวะအဲ့ကူညောင်းလဲကပ်လူပွဲ7နှစ်လောက်ပြင်မှာအာနော်ဘူးကြီးနော်မလောက်ပါနဲ့ကွာမလောက်နဲ့ပြီးကေဘီလွှဲလိုက်ဝဲပြီးဒါလည်းမသိပါဘူးကိုတန်းထိုက်ရင်ကျွန်တော်လည်းမသိပါဘူးနော်ကျွန်တော်ကကျွန်တော်ကရန်ကုန်ဆိုဒီလိစ္ဆာတိကြမသိပါဘူးဘာကြလို့လဲသူစားပြည့်တယ်ဟိုကစားပြည့်ချုပ်ကြီးနဲ့လိမ့်မိုင်နဲ့စားပြည့်တာဒါတည်း
နေရရိတ်တယ်ကြာဓမ္မအပင်နေကြီးပဲဟင်မင်းကောင်ဘာလဲဘုချမင်္ဂလာပါပျောက်မင်းမင်းမြို့လာလဲပါဦးနဲ့အော်ဘုဒီဒီဟုတ်ကဲ့နာတော့ဗျာပြုံးလို့လာလဲပါဦးမယ်ဒီမနော်ဒီမနော်ဘူကြီးနော်တောင်းသားလေးနဲ့အားနဲ့ပွဲလေမရောက်တော့တာကိုဖိုးစုံရင်ကျင်းမပါဘူးရဒါဘောဒီလည်းကြည့်ကြတော့ပြည်နိုင်တဲ့အသင်းကိုထုချပါဘာကျင်းမမပါပါဘူးဒီပွဲပရိသတ်ကိုဖြောပြေးတာပါဟုတ်ကဲ့ကိုကျော်သုံးမို့ရေးပြောပြပါမယ်ဘူကြီးကကြီးဘွားကသူခတ်နေတဲ့ချက်မှာဘောလို့စောင့်ကြည့်နေပါသလိုဖုံးမမရှိဘူးလားထည့်ပေးရမှာဘူကြီးတော့ငါပြောတော့နှစ်သုံးပွဲပြီးရင်ပြီးတာနဲ့ပတ်သက်လွယ်လာငါမပါလို့ကတော့ဇပွဲ55ထည့်ပေးငါဖြောပြေးပြီးတာပါဗျပြိတ္တာနော်ကိုစောမင်းအောင်ကိုချင်းချင်းဘလို့ဖြစ်တာလဲလုံးမဖြစ်ပါဘူးဗျာဒါဘောစီတွေကြည့်ကျင်လို့ဘောစီတွေကြည့်ကျင်လို့ပါဘောစီကြည့်ကျင်လို့ပါနိုင်တဲ့နိုင်တဲ့အသေးမလေးမလေးစုချပါစေနော်ကဘလူးပွဲရတယ်မလာသေးဘူးဗျနော်ကဘလူးပွဲမလာခင်မှာပြင်းတက်တယ်လေဒီတိုင်းနေကြတော့ချိုးပြေးလာပါပုတ်ပါတယ်ဒီကွင်းပါပဲနော်အင်းရပါတော့ဖေးကြအခုကပ်ရှင်ရေးထားပါတယ်နော်အခုကုကာရေးကပ်ရှင်ရေးထားပြီလားနော်အခုဟုတ်ကဲ့ပါထုတ်လိုက်တည်ခဲ့ပါမယ်စုံမင်းလိုက်ရဲ့ဘာကြီးကလည်းမသိဘူးခင်ဗျဆော့ချီစေးမြပါအောင်လားဆော့ချီဖို့ပြောနေကိုယ့်အောက်ကတော့ကြောင်ပြောင်းနေပါတယ်ကိုကြီးရှင်းရပါဘူးခေါင်းလေးအောက်ကနေကိုယ်ကပေါ့ရအောင်ပါဆက်ပါဆရာပွဲကဂုံပွဲပြီးမှကျောင်းဆရာပွဲပါနော်ကိုထိုးရေကိုလေးဟုတ်ပါတယ်ကိုလေးဒီဘက်နိုင်တဲ့ကောင်တော့မုံမစူးချင်းဝင်ငါးသိန်းရပါတော့နော်ဘလူးပွဲဆောက်တော့ဟုတ်ကဲ့ပါကောမျိုးခန့်ရေဂုံပွဲကဒီပွဲပြီးမှအားလုံးမင်္ဂလာပါ 1.7 ကမင်္ဂလာပါနော်10ပွဲမဟုတ်ဘူးခင်ဗျ10ပွဲမဟုတ်ပါဘူးဒီပွဲကိုဘောစီတွေကြီးကျင်လို့ဆိုပြီးတော့ပယ်ပေးတာပါနိုင်တဲ့အသင်းကမုံမိုးပေးမှာပါကျေးဇူးပါကိုဝင်ကြီးအဲပွဲမဟုတ်ပါဘူးတော်ရေပွဲလေးပါအဲ့ဒါနဲ့စူရမယ်ဟုတ်က
တယ်ပါကိုကြီးငါတူရဟုတ်ပါတယ်ဒီကွင်းမှာခတ်ပါပါနော်ကောမပွိုက်အိတ်ပါတော့ကိုတော်တယ်တော့အမပွိုက်မှာမအိတ်ပွိုက်မှာကျေးဇူးပါနော်ပြောလိုက်ပါမယ်ကဘလူပရိသတ်ပါဟောက်ပါရဲ့9 point အေးကြောက်ကြောက်ပွဲอ่ะ7လောက်ပြင်မယ်နော်ဒီပွဲပြီးရင်ပြင်မယ်ခဏနေလာတော့မှာပါဒီကြောက်ကြောက်ပွဲကဘလူပွဲတစ်ဖက်ကြောက်ကြောနေပါနော်ကိုဂုံပွဲဒီဘုံမှာခတ်ပြီးသွားတဲ့ဂုံပွဲလေးတော့มันไนท์บอยมาตุ๊ดาเปี่ยวพั่นเนาะเปี่ยวพั่นเลยตุ๊ดาแกจิรบ่ว่าดิกวยพี่ขนาดเนี่ยขัดออกมาวะเนาะกูเนาะครับอีနော်နော်တော့တရားပဲနော်တော့တရားပဲနော်နော်တော့တရားဒီမှာခဏရအောင်ဘာလဲတော့ဒီသားလေးစတော့တော့ကြာမှာနော်အဲ့နာမတော့လားတော့လာတာပါဗျာဟုတ်လားဒီနေ့ခါလာမဟုတ်ပါဘူးကိုယ်ဒါတော့ဘောစီတွေကြည့်ကျင်လို့ခါခိုင်းတာပါနိုင်တဲ့တဲ့ဆူကြည့်ပေးမှာပါလေကြာနေလောက်မကြဘူးကြာကြာနေလောက်မကြဘူးနေလောက်မကြဘူးအဲ့ကြောင့်ဒီလိုဆိုတာကအရာကြီးနေမယ်အဲ့ကြည့်ပွဲပွဲပြီးနော်မကြတော့ပါဘူးဒီပွဲပြီးဒီတစ်ယောက်ပေါ်တယ်နေနေရတယ်ရလိုက်တယ်နေလိမ့်ပါရင်ဟုတ်ကဲ့ပါ။ဟာ။နေ။ဒါလိုက်။ခဏရလိုက်ငါနဲ့တော့တော်တယ်လည်းမချမ်း။ဆိုပါပါ ino အမ point 9နဲ့။ပါ9နဲ့တော်စင်ကြော်ဤတူတာနိုင်သွားပါတယ်เนาะ။ရုပ်ကောင်။ရုပ်ကောင်။ကျွန်တော်တို့ပြိတ္တာပြမယ်။ဒီကနေလဲ့ပြလိုက်ပါမယ်။ဟုတ်ပါဘူး။ဒီလို။ပရိသတ်ပြောင်းကဲတေဝရပဲမာလီပရိသတ်ကတော့ဟုတ်ကဲ့နေတိုင်းပါပဲကျွန်တော်ရဲ့ဝဲမကြခင်တင်ဆက်တော့မှာဖြစ်ပါတယ်เนาะအားလုံးပဲပြည်သားညာစောင့်ရင်ကြည့်ကြည့်ကြပါเนาะဟုတ်ကဲ့ကျွန်တော်ကလည်းနေရတယ်အတင်း 1.7 ကြီးအားလုံးမင်္ဂလာပါဗျာเนาะတေဝဲဒါပါတော့မယ်เนาะတေဝဲဖြစ်ဖို့များပါ